ရုရှားကျူးကျော်စစ်ကိုခုခံနေရသည်ယူကရိန်းကိုဆက်လက်နဲ့ထောက်ပံ့မယ်လို့နေတိုးကြီးကကကြေပြူပါတယ်။ရုရှားကျူးကျော်စစ်ကိုခုခံကာကွယ်နေရသည်ယူကရိန်းကိုလိုအပ်သမျှစစ်ရေးကူညီတွေပေးမယ်လို့နေတိုးဖွဲ့ကြီးကဂျန်စတိုရန်ဘတ်ကကြေပြူပါတယ်။လာမယ့်သတင်းပတ်တွင်ရိုမေးနီးယားမှာပြုလုပ်မယ့်နေတိုးဖွဲ့ကာကွယ်ရေးဝန်ကြီးများအစည်းအဝေးမှတိုင်ပြီးဂျန်စတိုရန်ဘတ်ကသတင်းတောက်တွေကိုခုလိုပြောကြားခဲ့တာပါ။ယူကရိန်းကိုလေကြောင်းရန်ကာကွယ်ရေးစနစ်တွေတခြားဆက်လက်နဲ့ဆက်လက်ထောက်ပံ့ဖို့လဲနေတိုးဖွဲ့ဝင်နိုင်ငံတွေကိုသူကတောင်းဆိုပါတယ်။နေတိုးဖွဲ့ဝင်နိုင်ငံတွေကယူကရိန်းကိုလောင်းစာစီ၊စေဝါ၊စောင်းရသီသုံးပစ္စည်းကိရိယာတွေနဲ့ဒရုန်းဖြတ်လက်နဲ့ပေးပို့ခဲ့တယ်လို့ဆိုပါတယ်။ရိုမေးနီးယားနိုင်ငံဘူခါရက်မြို့တော်မှာလာမယ့်သတင်းပတ်တွေမှာနေတိုးဖွဲ့နိုင်ငံဂျိုင်းဝင်ကြီးများစီဝေးကျင်းပချင်းယူကရိန်းကိုစစ်ရေးကူညီပို့မှုပေးရဖို့တောင်းဆိုမယ်လို့ဂျန်စတိုဒန်ဘတ်ကပြောပါတယ်။ရေရှည်မှာယူကရိန်းစစ်တပ်ရဲ့ဆိုဗီယက်ပြည်တော်စုခေတ်စစ်လက်နက်တွေကိုနေတိုးအဖွဲ့ရဲ့စံချိန်မီခေတ်မီစစ်လက်နက်တွေနဲ့ပြောင်းလဲဖို့လိုအပ်တယ်လို့လည်းသူကထောက်ပြပါတယ်။လက်ရှိအချိန်မှာယူကရိန်းတနိုင်ငံလုံးနေပါကိုပူတင်ကမစ်ဆိုင်းတွေနဲ့အဆက်မပြတ်တိုက်ခိုက်နေတာကြောင့်ယူကရိန်းနိုင်ငံရဲ့၃ပုံ၂ပုံဟာလျှက်စစ်မီတွေဖြတ်တောင်းနေပါတယ်။ဒါကြောင့်ယူကရိန်းသမ္မတဇီလန်စကီးကမီးစက်တွေပို့ပေးကြပါဆိုပြီး EU ကိုတောင်းဆိုထားပါတယ်